အင်းလေးကိုကျွန်တော်အဲ့ဆက်လေးနဲ့ကျွန်တော်တော်တာပေါ့နော်မမျောလင်းမဲနဲ့မှန်မှန်ပြောရင်ဒီအင်းလေးဆိုတဲ့စကားအဲ့ဒီအချိန်ကြီးဒီဒေါကူမန့်လေးကိုကျွန်တော်ရိုက်ပေါ့ကျွန်တော်တော့ကိုအဲ့ဒီဒေတာကိုခီးတော်တာလဲဒီကောင်ရဲဖို့မဟုတ်ဘူးအဲ့ဒီကတော့ကရင်မျိုးတွေရဲ့ activity ရှိပေါ့ကျွန်တော်ဒီထဲမှာမြင်မှုတဲ့လူလည်းပါလိမ့်မယ်မမြင်မှုတဲ့လူကတော့တော်တော်များလိမ့်မယ်ထင်ပါတယ်ဒါပေါ်တော့အဲ့ဒီ gene ပတ်တဲ့ကရင်မျိုးတွေအကြောင်းကိုကျွန်တော်ကဟို feature ပဲပေါ့တန်ခိုင်းရွှေ့ရှိနေဖို့ကျွန်တော်သွားတာပါသွားတော့ YouTube ရဲ့ကိုသွားတာမဟုတ်ဘူးသွားပြီးတကယ်လေ့လာတာပေါ့တပတ်ပေါ့အဲ့ဒီဟာလေးကိုကျွန်တော်သွားလောက်တာပါအဲ့တော့အဲ့ဒီအပြင်မှာကျွန်တော် A လေးကိုဝင်ဖြစ်တယ်ငငယ်တော့ရောက်ဘူးတယ်ကျွန်တော် A လေးကိုမရောက်တဲ့တော့ကြာပါပြီမရောက်တော့ကျွန်တော်ထုံးစံပေါ့လေ A လေးကိုဒီထက်မှလည်းရောက်ဘူးတဲ့လူတော်တော်များများပါပါလိမ့်မယ်ကျွန်တော်အဲ့ကျွန်တော်ဖះနာမယ်ကျွန်တော်မေးနေပြီကျွန်တော်အဲ့ဖះပေါ့နော်ဟောင်းတော့ဟောင်းတော့ကျွန်တော်တို့ဟိုပါလေဟိုဟိုဟိုငွေတွေဟိုဟာတွေပါလေကျွန်တော်တို့ဟိုကြာနေရက်တဲ့ဟိုဟာတွေသွားရင်တိုက်ကြည့်တော့ဘောနော်သွားကြည့်အဲ့ဒါကြည့်ပြီးတော့ဟိုဟိုဟာဟိုဟာပါလေဟိုဟဲမန်ဟိုဟာဟဲမန်ကျွန်တော်လေးရင်ဟိုဟာလောက်ထားတာလည်းနည်းနည်းကျတာဒီလိုလေးကဒီလိုများတော့နည်းနည်းမားနေပြီကတော့ခင်ဗျာခုနကတော်ရည်ရဲကြကျွန်တော်ရည်စရာရိုက်ထားတော့ဘူးခုနကကျွန်တော်ရည်စရာပြောနေတာပေါ့ခဏလေးဆောင်ကိုသူရတက်တော့မှရည်ပါကျွန်တော်ရည်ရှိပါနဲ့ဟောခုနကတော့လည်းခင်ဗျားတို့ရည်ကြရကျွန်တော်လည်းနည်းနည်းအားဟောရတာတကွာလုံးပြီးပါဖို့လို့ကျွန်တော်ပတ်ပြတယ်ဘူးမမရည်ဘူးဒီကူမူကြောင့်ရည်ရဲ့ဘာလို့ဖြစ်တာလဲဒီအထားတော့အဲ့ဒါအင်းလေးမှာဟောဟုတ်ပြီကျွန်တော်သွားကြရမရှိတော့ဘူးကြည့်ကြမယ်မရှိတော့ဆိုတော့အဲ့ဒါကျွန်တော်ကအာဒီသူတို့အခေါ်တာရေချံလို့ခေါ်တယ်ဗျာဒီထဲမှာလေသူတို့စကားခင်ဗျားတို့ရည်ရည်အဲ့တော့လည်းရည်သေးတယ်သူတို့အင်းသားစကားပေါ့နော်ကျွန်တော်လည်းဟိုအစတော့ဘာပြောနေမှန်းမသိပါဘူးနောက်မှသူတို့နဲ့တစ်နှစ်လောက်နေကြည့်တော့မှသူတို့ဘာပြောလဲဆိုတော့ကျွန်တော်သိတာပေါ့နော်ထားပါတော့အဲ့ဒီရည်ချံကျွန်တော်တို့သူတို့ခေါ်ရည်ချံပေါ့ကျွန်တော်တို့ပြောရင်တော့ခန်းကြီးကြီးစိုက်ခင်းနေကိုဟောဝင်းကြည့်တာပေါ့အရန်ကိုပဲဟိုကျွန်တော်ရဲ့အတွေ့အကြုံလေးကိုကျွန်တော်ပြောပြပါမယ်ကျွန်တော်ဆက်လီနဲ့အဲ့ဒီစိုက်ခင်းနေတဲ့ကျွန်တော်ဝင်းသွားတယ်ဝင်းသွားတော့ကျွန်တော်မျက်စိတွေဆက်ပြီးဆက်တာပေါ့နော်ကျွန်တော်အံဝေါ်တာပေါ့ဘာဖြစ်လို့ကျွန်တော်မျက်စိဆက်တာလဲဟိုထားပါလေကျွန်တော်ကအဲ့တော့ကျွန်တော်ဒီကမြင်မှတတ်ထားတာပေါ့ဒီကလည်းအရန်ကူနေတော့ကျွန်တော်ဒါပဲကျွန်တော်ဆက်လီကိုကျွန်တော်အဖွဲ့တွေပါတယ် crew အဖွဲ့ sorry crew တော့မဟုတ်ပါလေကျွန်တော်အဖွဲ့တစ်ခုပါတော့သူတို့ဘယ်သူမှဘာမှမဖြစ်ဘူးအဲကျွန်တော်ရဲ့မျက်စိဟိုဆက်တာပါအဲ့ဒါဘာဖြစ်တာလဲကျွန်တော်ဆက်လေးကိုမေးကြည့်တော့ဆက်လေးကတော့ပြောတယ်ဗျာအကိုရဲ့ဖြစ်နေတာကဒီကိုသက်စေးတွေဖြန်းနေလို့ဖြစ်နေမယ်ဆိုကျွန်တော်လည်းစိတ်ဝင်စားပါကိုသက်စေးဘယ်လိုဖြန်းလဲဆိုတော့ကျွန်တော်ကြည့်ကျင်တယ်ပေါ့အဲ့ကြည့်ကျင်တာလည်းအဲ့သူတို့အဲ့နည်းနည်းတော့ရှားတော့ပေါ့ရှားပြီးလိုက်ပြတော့ဟို